မင်္ဂလာမနက်ခင်ပါရှင်နေပြည်တော်မိုးလေဝသနဲ့ဇလာပြည်တာညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်စက်တင်ဘာလ18ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6:00နာရီခွဲအချိန်တိုင်းတော်ရရှိခဲ့တဲ့အနှိမ့်ဆုံးဘူးချိန်များကတော့နေပြည်တော်နဲ့ရန်ကုန်မြို့တို့မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ28ဒီဂရီဆက်ဆီယံ71ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းဝင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တောင်ပိုင်းတို့မှာတိမ်ထင်းငယ်မှာတိမ်ထင်းတွေဖြစ်ထွန်းနေပြီးကြံမင်္ဂလာပင်လယ်အောက်မှာတိမ်ထင်းတွေမှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပုံမှာကတော့တပြည်လုံးမှာတိမ်ထင်းတွေမှာတိမ်ထူထန်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အချိန်မှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာမုတ်တုံလေးအာတင်တင်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြေမှာမြမကံဝရန်တချောင်းနဲ့ကံလုံးပင်လယ်ပြင်တို့မှာ6ပေမှာ10ပေကံရှိနိုင်ပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်များအနေနဲ့ကတော့စကန်နဲ့ဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးနဲ့ဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြချင်းပြည်နယ်မှာနေရာကြကြင်ကချင်ပြည်နယ်စကန်နဲ့ဒေသကြီးအထက်ပိုင်းရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့ရခိုင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထချုံရပြီးမွန်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေခင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးအချိန်မှာ32ဒီဂရီဆက်ဆီယံ90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်အနီးတဝိုင်းတွင်ဒီကနေ့ညနေခင်းမိုးလေဝသအခြေအနေခန့်မှန်းချက်များလည်းနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးအချိန်မှာ33ဒီဂရီဆက်ဆီယံ97ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းတွင်ဒီကနေ့ညနေခင်းမိုးလေဝသအခြေအနေခန့်မှန်းချက်များလည်းနေရာကွက်ကြားမိုးထချုံရပါမယ်။အမြင့်ဆုံးအချိန်မှာ36ဒီဂရီဆက်ဆီယံ69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးပူလာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာချမ်းသာကြပါစေရှင်။